Glory Glory Man United ရဲ့တောက်ပြောင်မှုကိုမှင်းမိန်စေခဲ့တဲ့မကွိုင်းအားရဲ့ဂျမဆိုးပိတ်သက်များအားလုံးမင်္ဂလာပါခင်ဗျာညီမ platform ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အင်္ဂလန်လက်ရွေးစင်အသင်း Manchester United အသင်းဆိုတဲ့ထိပ်သီးအသင်းနှစ်သင်းရဲ့အဓိကနောက်ခံကစားသမားဖြစ်နေပေမဲ့မကွိုင်းအားရဲ့ဆွမ်းဆောင်နိုင်မှုတွေကမေကွန်ထုတ်စရာအခြေအနေမှာရှိနေခဲ့ပါတယ်ပွဲထွက်ကစားခွင့်မရတဲ့အသင်းကောင်းဆောင်တယောက်ရဲ့စိတ်ဓာတ်ကအသင်းအတွက်ယာနုံးပြည့်ပေးဆက်ဖို့အတားအဆီးရှိနေခဲ့တဲ့အချိန်မှာမကွိုင်းရဲ့ခြေစွမ်းကသင်းဘော်ရင်းနဲ့ပြိသက်တွေချားမှာလိုအပ်ချက်မြင့်မားနေကြတာပါမန်ချက်စတာယူနိုက်တက်အသင်းကောင်းဆောင်မကွိုင်းရဲ့လက်ရှိအခြေအနေကနှစ်ဦးနှစ်ဖက်စလုံးအတွက်စိုးရိမ်စရာကောင်းတဲ့အခြေအနေဖြစ်နေကြသလိုဇာသမားကိုယ်တိုင်အတွက်လည်းအခက်ခဲဆုံးအခြေအနေတစ်ခုဖြစ်ရှိနေကြပါတယ်အဓိကနောက်ခံလူတူအသင်းကောင်းဆောင်ဆိုတဲ့ဂုံပုတ်တွေကကစားသမားအတွက်ဖိအားဖြစ်စေလားဆိုတဲ့အခြေအနေကမေကွန်ထုတ်စရာလည်းဖြစ်နေကြပါတယ်နောက်တန်းကစားသမားတယောက်မှာရှိသင့်ရှိတိုက်တဲ့ရေချင်းတွေရှိနေတဲ့ဆိုတာထက်နီးပြအဖွဲ့ဝင်တွေနဲ့ပိတ်သက်တွေရဲ့ယုံကြည်ပေးမှုကလည်းမကွာရအတွက်အဓိကလိုအပ်တဲ့ချက်တစ်ခုဖြစ်နေကြတာပါနီးပြဟောင်းဆိုရှာရဲ့စံချိန်တင်လှစာနဲ့ခေါ်ယူခဲ့မှုတွေကအစပိုင်းမှာမကွာရအတွက်အဆင်ပြေခဲ့တယ်ဆိုပေမဲ့လက်ရှိအချိန်မှာတော့ဒိုလောဒိုလောဆိုတဲ့အခြေအနေတွေနဲ့တူမေးခွန်းထုတ်စရာတွေရှိလာခဲ့ပါပြီဒါကလည်းကစားသမားဖြစ်သူအတွက်စိတ်ခုံကတက်စီမဲ့အခြေအနေတွေရှိနေတာယုံကြည်မှုမပေးနိုင်တာတွေကအဓိကအခရာအဖြစ်ရှိနေကြတယ်ဆိုတာပါပဲပွဲထွက်ကစားသမားစီရင်မှာမကွာယာပါလာခဲ့ရင်မန်ယူပိတ်သက်တွေကြားစိုးရင်ထိတ်လန့်ဖွယ်ရအခြေအနေကြီးတစ်ရက်ဖြစ်လာခဲ့တာကမဖြစ်တဲ့အခြေအနေတစ်ခုဖြစ်တယ်လို့ရှုံးခွဲအတွက်ယာကိုင်းလုံးပုံများသွားမလားဆိုပြီးစိုးရင်စိတ်ကြီးရှိနေတာကလည်းနှစ်ဦးနှစ်ဖက်အတွက်အခက်ခဲဆုံးအခြေအနေတစ်ခုကိုပို့ပြီးတွန်းပို့လိုက်တယ်လို့ဖြစ်နေကြပါတယ်ကာရာဗောင်းကလပ်ဘလူးပွဲမှာပွဲချိန်အနည်းငယ်သာပါဝင်ခွင့်ရခဲ့တယ်ဆိုပေမဲ့ချန်ပီယံစုရတဲ့အချိန်အသင်းပေါ်ရင်းနဲ့တူအောင်ပွဲခံတဲ့နေရာမှာတော့အသင်းကောင်းဆောင်ဆိုတဲ့ပုံကိုအတွက်လုံလောက်တဲ့အပြန်အလှန်လေးစားမှုမရှိခဲ့ပါဘူးဂိုသမားဒီဂီယာကွင်းလင်ကစားသမားဖာနန်ဒက်တို့အပါအဝင်စီနီယာကစားသမားအများစုရဲ့တုံ့ပြန်မှုကမကွိုင်းရဲ့အောင်ပွဲခံမှုအပေါ်မှာတာမန်အခြေအနေတစ်ခုပဲရှိနေခဲ့ပါတယ်ဒီအခြေအနေကမန်ချက်စတာယူနိုက်တက်အသင်းမှာရင်ဆိုင်နေရတဲ့မကွိုင်းရဲ့အခက်အခဲကိုပိုပြီးပြင်ပြင်စေခဲ့တယ်လို့ဆိုနိုင်ပါတယ်ရှင်ကြီးကြပြဆုံးနေခဲ့တယ်မကွိုင်းရအနေနဲ့အမားတိုင်းရဲ့အစဖြစ်နေခဲ့တာအသင်းအတွက်ပါဝင်ကိုစားပြုခွင့်ရတဲ့အခါတိုင်းအမားနဲ့မကင်းတာတွေကနီးပြတန်ဟန့်ရဲ့စီမံခန့်ခွဲမှုနီးပြရတဲ့ပုံမှာမူတည်ရဆိုပေမဲ့ပြိသက်တွေရဲ့ရှင်ကြီးပေးမှုထောက်ခံအားပေးမှုတွေကလည်းအရေးပါဆုံးခြေနေတစ်ခုဖြစ်ရှိနေခဲ့တယ်ဆိုတာကိုတော့လက်ခံရမှာပါ Glory Glory Man United ဆိုတဲ့အစင်လာကြီးမားဆုံးအသင်းမှာကစားခွင့်ရနေတာကအင်္ဂလန်နောက်ခံလူမက်ဂွိုင်းယားအတွက်ဆုလက်ကြီးတစ်ခုဖြစ်ခဲ့တယ်ဆိုပေမဲ့လက်ရှိခြေစွမ်းလက်ရှိစွမ်းဆောင်နိုင်မှုတွေကသင်ရဲ့အောင်မြင်မှုကိုမေ့မိန်စေတာကတော့မက်ဂွိုင်းယားအတွက်ကျမဆိုးတစ်ခုဖြစ်တာလက်ခံရဖို့ရှိနေပါတယ်